ဒီကနေ့မျှဝေပေးခြင်းတဲ့သင်ခန်းစာလေးကတော့ Filmora 9မှာ texteffect ထည့်သွင်းခြင်းအကြောင်းတွေပဲဖြစ်ပါတယ်။လူချင်းမင်းတို့အနေနဲ့ editing သင်ခန်းစာများကိုသင်ယူခြင်းနဲ့ဆိုရင်တော့ကျမတို့ရဲ့ DTH YouTube channel လေးကို subscribe လုပ်ထားပေးစေချင်ပါတယ်ရှင်။ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ရန်အတွက်ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့ပါနဲ့နော်။ texteffect ထည့်သွင်းဖို့အတွက်သူကဒီ media မှာ sample color ဆိုပြီးတော့အမျိုးအစား15မျိုးပုံစံ15မျိုးရှိပါတယ်။အဲ့ဒီထဲကမှကိုစက်နှစ်သက်တဲ့ပုံစံလေးကိုဗီဒီယိုတိုင်းလိုက်မကိုဆွဲချလိုက်ပါ။ပြီးတဲ့အခါမှာသူ့ရဲ့ time length လေးကိုလည်းကိုလိုချင်တဲ့အနေအထားတစ်ခုရအောင်လို့ဆွဲဆန့်လိုက်ပါ။ပြီးတဲ့အခါမှာ title ကိုသွားလိုက်ပါ title ကနေမှတက်ဆင်ကျွန်မဒီ credit 1ဆိုတဲ့စာသားလေးကိုရွေးချယ်လိုက်ပါတယ်ကျမတို့ဒီစာသားလေးတွေကိုပြင်ဆင်ခြင်းတဲ့အတွက် title video file လေးမှာ double click လေးနှိပ်လိုက်ပါတယ်အဲ့ဒီအချိန်မှာဒီ font ဆိုတဲ့ box လေးကြာလာတာကိုတွေ့ရပါလိမ့်မယ်အဲ့ဒီထဲကမှကျမတို့ဒီ text အမျိုးအစားတွေကိုလည်းရေးချယ်လို့ရပါတယ်text size တွေပြောင်းလဲလို့ရပါတယ်bold italic alignment စသဖြင့်ကိုကြိုက်နေတဲ့ပုံစံကိုရေးချယ်ပြီး edit လုပ်ယူလို့ရပါတယ်နောက်ပြီးတော့ဒီအောက်မှာပြတဲ့ setting လေးမှာလည်း text ရဲ့ color တွေကိုပြောင်းလဲလို့ရပါတယ်text ရဲ့ spacing တွေကိုလည်းပြောင်းလဲလို့ရပါတယ်ဇာတ်ကွက်လေးမှာပြောင်းလဲလိုက်တာနဲ့အများဒီ preview လေးမှာလည်းပုံစံတွေပြောင်းသွားတာကိုနမူနာအနေနဲ့တွေ့မြင်နိုင်ပါတယ်line space တွေကိုလည်းပြောင်းလဲပြလို့ရပါတယ် alignment လေးကိုလည်းမြားလေးတွေပေါ်မှာ click နှိပ်ပြီးတော့ပြောင်းလဲပြလို့ရပါတယ် center မှာလိုချင်နေဆိုရင်ပြန်ပြီးတော့အလဲမှာ click နှိပ်လိုက်မယ်ဆိုရင်သူက center မှာပြန်လဲရောက်ရှိသွားတာကိုတွေ့ရပါလိမ့်မယ်ဒီအောက်ဘက်မှာတော့ transform ဆိုတာရှိပါတယ် transform မှာသူက rotate ရှိပါလိမ့်မယ် scale ရှိပါလိမ့်မယ် position ရှိပါလိမ့်မယ် rotate ကိုခဏတန်မိုးပေးလိုက်ပါတယ်အဲ့ချိန်မှာပြောင်းလဲသွားတဲ့ပုံစံလေးကို preview လေးမှာတွေ့ရပါလိမ့်မယ်။အဲ့ဒီအချိန်မှာ video file လေးဘယ်လိုဖြစ်သွားလဲဆိုတာသိရဖို့အတွက်ကျမတို့ space bar လေးကိုနှိပ်ပြီးတော့ကြည့်လိုက်တဲ့အခါမှာအခုလိုအဆောင်ပုံစံလေးနဲ့တက်သွားတာကိုတွေ့ရပါလိမ့်မယ်။အဲ့ဒီလိုပဲ scale ကိုလည်းအချုံချဲပြုလုပ်လို့ရပါတယ်။scale ကကြတော့သူ့အခုရွေးချယ်ထားတဲ့ text လေးရဲ့ paragraph စာပိုက်ကြီးတစ်ခုလုံးရဲ့ scale ပဲဖြစ်ပါတယ်။ position xy ကိုလည်းရွေးချယ်ပြောင်းလဲပေးလို့ရပါတယ်ဒီအောက်ဘက်မှာရှိနေတဲ့ compositing မှာလည်းသူက blending mode opacity စသဖြင့်ရွေးချယ်ပြီးတော့ editing ပြုလုပ်လို့လည်းရပါတယ်အခုဒီဘယ်ဘက်အပေါ်လေးမှာ preset box လေးမှာကလည်းသူက default အနေနဲ့ text style လေးတွေပါဝင်နေတာကိုတွေ့ရပါတယ်အဲ့ဒီကနေလည်းအသုံးပြုပြီးတော့edit လုပ်ယူလို့ရပါတယ်စတိုင်လေးတွေရွေးချယ်ပြီးသွားတဲ့အခါမှာတော့ကျမတို့ဒီစာသားလေးတွေကိုပြောင်းလဲဖို့အတွက် double click လေးနဲ့လိုက်ပါပြီဒီမှာဝင်ပြီးတော့ပြောင်းလဲလို့ရပါတယ်ကျမတို့ဒီထဲမှာစာတွေကိုပြင်ဆင်လို့ရတယ်လို့ပဲဒီ advanced ထဲကိုသွားပါမယ်ဒီ import text ထဲမှာလည်းကိုလိုချင်တဲ့စာတွေကိုရိုက်ထည့်ပြီးပြင်ဆင်လို့ရပါတယ်အဲ့ဒီမှာလည်း alignment တွေကိုရွေးချယ်လို့ရပါတယ် text space မှာကကြတော့သူက text space ရဲ့ type မျိုးစားမှာ text space ရဲ့ gradient space ရဲ့ image space ရဲ့ဆိုပြီးတော့သုံးမျိုးရှိပါတယ်အဲ့ထဲကမှဒီ text space အကြောင်းလေးကိုပထမဆုံးပြောပြပါမယ်သူမှာ color ဖြူအောင်လေးဖြစ်နေပါတယ် color လေးတစ်အောင်ရွေးလိုက်ရအောင်
အဲ့လိုပဲဒီရောက်မှာ effect လေးတွေကိုနှစ်သက်တယ်လို့ရေးချယ်လို့ရပါတယ်ပို့ပြီးဒီစာလေးကိုတင်ရှာရှာမြင်တွေ့ရအောင်အတွက်ကျွန်မဒီကနေဖောင်ဆိုင်လေးကိုနည်းငယ်လေးကြည့်လိုက်ပါမယ် opacity တန်ဖိုးကိုလည်းအနည်းများပြောင်းလဲလို့ရပါတယ်ဒီရောက်မှာဗလာလေးတွေရှိပါတယ်ခုဗလာ3အနေနဲ့ဖော်ပြထားပါတယ်မတို့တန်ဖိုးတို့ရှော့လို့ကြည့်ကြရအောင်ဒီ preview လေးမှာစာရဲ့ design ပုံစံလေးတွေပြောင်းလဲသွားတာကိုတွေ့မြင်နိုင်ပါလိမ့်မယ်နော်text fee ကိုပြောင်းလဲလိုက်တဲ့အခါမှာဖြစ်ပေါ်လာတဲ့ပုံစံလေးတွေပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ gradient fee သူကဒီမှာကျတော့ color လေး2ရောင်ဖော်ပြထားတာတွေ့ရပါလိမ့်မယ်ကျွန်တော်တို့ color လေးတွေရွေးချယ်ကြည့်ကြရအောင်ဒီ preview လေးမှာအရောင် color လေးပြောင်းသွားတာတွေ့ရပါလိမ့်မယ်နောက်ထပ်တစ်ရောင်ရွေးချယ်ကြည့်ကြရအောင်အဲ့တော့အခုရေးချယ်လိုက်တဲ့အရောင် color လေးနှစ်ခုဟာဒီလိုပုံစံလေးအတိုင်းဝင်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒီမှာလဲကိုစိုက်နေတတ်တဲ့ effect ပုံစံလေးတွေရေးချယ်လို့ရပါသေးတယ်အခုဒီမှာက opacity တန်ဖိုးကိုလည်းတိုးလျှော့လုပ်လို့ရပါတယ်ဘလာကိုလည်းရွေးချယ်နိုင်ပါသေးတယ်သူကခုနtext fade design ဒီ gradient fade မှာဘလာပုံစံလေးဖြစ်သွားတာပို့ပြီးသိတာထင်ရှားစွာမြင်တွေ့ရပါလိမ့်မယ်နော်ကျမတို့ဒီတန်ဖိုးလေးကိုလျှော့လိုက်အောင်angle ကို0 degree နဲ့ဖော်ပြထားပါတယ်ကျမတို့ angle တမိုးလေးတို့ကြည့်ကြရအောင်เนาะဘယ်လိုများပြောင်းလဲသွားမလဲဆိုတာသိရအောင်လို့ပါကာလာလေးတွေကဟိုဘက်နဲ့ဒီဘက်အပြောင်းလဲဖြစ်သွားတာကိုတွေ့ရပါလိမ့်မယ်เนาะသူက0 degree ကနေ360 degree ရှိအပြောင်းလဲလုပ်ယူလို့ရပါတယ်အခု text fade gradient fade ကိုပြပြပြီးသွားတဲ့အခါမှာတော့နောက်ဆုံးတစ်ခုဖြစ်တဲ့ image fade လေးကိုရွေးချယ်ကြည့်ကြရအောင်ဒီဟာလေးကိုကလစ်တစ်ချက်နှိပ်လိုက်ပါဟုတ်ပြီကျမတို့ဒီပုံလေးကိုရွေးချယ်ကြည့်ကြရအောင် open နှိပ်လိုက်ပါမယ်အဲ့ဒီအချိန်မှာသူကအရောင် color လေးပြောင်းသွားတယ်ပုံစံလေးပြောင်းသွားတယ်ပုံစံလေးပြောင်းသွားတာဘယ်လိုပြောင်းသွားလဲဆိုတော့ခုန image မှာရှိနေတဲ့ color လေးတွေ design လေးတွေအဲ့မှာရှိနေတဲ့ effect လေးတွေဒီမှာဝင်သွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒီလိုပဲဒီမှာ opacity ရွေးချယ်လို့ရပါမယ်ဘလာသတ်မှတ်ပေးလို့ရပါတယ်အဲ့ဒါကခုမှဒီမှာပြထားတဲ့ text fade အကြောင်းလေးပဲဖြစ်ပါတယ်ဟုတ်ပြီဒီအောင်လေးကိုဆက်သွားမယ်ဆိုရင်ဒီမှာ text box ရှိပါတယ်ဒီမှာ text border ရှိပါတယ်ဒီမှာ selection လေးမှတ်လိုက်ရအောင်သူက color opacity blur size လို့ဆိုပြီးတော့ဖော်ပြထားပါတယ်ဟုတ်ပြီကျမတို့ဒီ color လေးကိုပြောင်းလဲကြည့်ကြရအောင်သူကဒီစကလုံးတွေရဲ့ border မှာငါကအဖြူရောင်လေးဖြစ်နေတာနေရွေးချယ်လိုက်တဲ့အနီရောင် color လေးကစလုံးအနားလေးတွေမှာကွတ်သွားတာကိုတွေ့ရပါလိမ့်မယ်နော်opacity တန်ဖိုးအတိုးလျှော့လေးလုပ်လိုက်ပါမယ်အဲ့ဒီအချိန်မှာသူကဘာဖြစ်သွားလဲဆိုတော့ခုန 0% ယူလိုက်မယ်ဆိုရင်သူ့ရဲ့ border line ကလုံးဝမှိန်သွားတာတွေ့ရပြီးတော့ 100% အပြည့်ယူမယ်ဆိုရင်ခုနရွေးချယ်လာတဲ့ color လေးက border line အနေနဲ့ပြန်ဝင်နေတာကိုတွေ့ရပါလိမ့်မယ်ဘလာလေးရွေးချယ်ကြည့်ရအောင်ဘလာလေးမှာ preview လေးမှာစာလုံးပုံစံလေးတွေပြောင်းသွားတာတွေ့ရပါလိမ့်မယ် size ကတိုးလိုက်မယ်ဆိုရင်သူ့ရဲ့ border line ရဲ့ size ကပိုပြီးထူလာတာကိုတွေ့ရပါလိမ့်မယ်နော် text border ရဲ့ size လေးတွေကပိုပြီးထူလာတာကိုတွေ့ရပါလိမ့်မယ်ကိုလိုချင်တဲ့တန်ဖိုးလေးတိုင်းသတ်မှတ်ပေးလိုက်ပါဟုတ်ပြီအခု text border အကြောင်းပြီးသွားတဲ့အခါမှာဒီအောက်မှာရှိနေတာ text shadow အကြောင်းလေးပဲဖြစ်ပါတယ်ဒီဟာလေးကို
edit လုပ်ဖို့အတွက် selection မှာလိုက်ပါမယ်သူကဒီမှာပထမဆုံးနဲ့တိုက်မျိုးဆိုင်ရှိပါတယ်အဲ့ထဲကမှကျမတို့ဒီချက်စရာလေးတွေဒီကတစ်ခုရေးလိုက်ပါမယ်သူက shadow လို့ပြောတဲ့အတွက်စကလုံးရဲ့အရေးပေါ့နော်အရေးလို့ပြောတဲ့အတွက်သူကအရေးကလေးတွေအတဲပေါ်တာလေးတွေရှိပါလိမ့်မယ်ဒါပေမဲ့အခုချိန်မှာဒီ preview မှာရှင်းရှင်းလင်းလင်းတည်တည်ချာချာမမြင်တွေ့ရသေးပါဘူးတချို့ဒီဟာတွေပေါ့နော်ဒီဟာလေးတွေကြတော့ shadow ကပြောင်းပြန်ပေါ်တဲ့အနေထားလေးတွေပါအဲ့ဒါလေးတွေကကြတော့သိတာထင်ရှားတာတွေ့ရပါလိမ့်မယ်ဟုတ်ပြီအဲ့ဒါဆိုကျမတို့ဒီတွေကတစ်ခုရွေးချယ်ကြည့်ကြရအောင်အရောင်ကာလာလေးပြောင်းလဲကြည့်ကြရအောင်ကာလာလေးကိုပြောင်းလဲပြီးသွားတဲ့အခါမှာ opacity အနေနဲ့တိုးလျှော့လို့ယူလို့ရပါတယ် blur တမိုးလည်းသတ်မှတ်ပေးလို့ရပါတယ်အခုအဲ့ဒီ shadow လေးကိုသိတာထင်ရှားဖို့အတွက်ကဒီ distance တမိုးအပြောင်းလဲပေါ်မှာမူတည်ပါတယ်ကျမတို့ distance တမိုးကိုများများပေးလေသူ့ရဲ့ shadow လေးကပို့ပြီးတော့ထင်သာမြင်သာရှိလာတာကိုတွေ့ရပါလိမ့်မယ်အခုကျမဒီမှာ16ပေးလိုက်တဲ့အချိန်မှာသူ့ရဲ့ shadow လေးကနောက်မှာထင်ထင်ရှားရှားမြင်တွေ့ရပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကျမဒီကနေတခြား shadow တိုက်မျိုးစားလေးတွေရွေးချယ်ကြည့်ကြရအောင်အခုဘယ် shadow တိုက်မျိုးစားကိုပဲရွေးချယ်ကျမတို့ရဲ့ shadow ပုံစံလေးကထင်သာမြင်သာရှိနေတာကိုတွေ့ရပါလိမ့်မယ်edit လေးကိုသဘောကျပြီဆိုရင်တော့ okay လေးကိုနှိပ်လိုက်ပါပြီးတဲ့အခါမှာဒီဗီဒီယိုလေးကိုပြန်ကြည့်ဖို့အတွက် space bar လေးကိုခောက်လိုက်ပါ